အများပြည့်ကြတော့အဆက်ဖိတ်ကဇကာတကားလုံးမှာဆိုရင်ပါဆက်နေတယ်လေပါတာတည်ရဲပိတ်ကက်လေးလေးလေးတာဝန်ယူပြီးလင်းပြီးဖြစ်တဲ့အပေါ်မှာဟိုဖီဘက်လေးကြီးကောက်ကောက်မှုမပြောင်းကြရတဲ့အတွက်ဝမ်းသာပါတယ်ရှင်ဟုတ်ကဲ့တည်ရဲနှစ်ယောက်ကတကယ်တော့လေလူโซတွေမဟုတ်ကြဘူးဒီလားသူတို့တွေကစောင့်ရှောက်ပေးကြရရွာကိုစောင့်ရှောက်နေကြတဲ့သဘောမျိုးပေါ့နော်အဲ့တော့တည်ရဲလေးတွေလည်းချစ်ပေးကြပါအောင်လို့ရင်းမလေးလည်းသူလည်းသွားရှာပြီးဆိုကမရင်းမလေးကိုလည်းမမေ့ပါနဲ့ရင်းမလေးလည်းချစ်ပေးပါအောင်ဟုတ်ကဲ့တိတ်တိတ်ပါရှင်အဲ SFA special effect maker လေးနေတာအခုဆိုရင်ရှင်းနှစ်ကျော်ကိုနေထဲတော့ဝင်လာခဲ့ပါပြီပေါ့နော်အဲအခုမေချိုကားလေးမှာတရေ maker လေးလေးလင်းတာဝန်ယူပြီးလင်းပြီးဖြစ်တဲ့အပေါ်မှာဟို feedback လေးကြီးကောက်ကောက်မှုမပြောင်းကြရတဲ့အတွက်ဝမ်းသာပါတယ်ရှင်ဟုတ်ကဲ့အများပြည့်ကြတော့ SFA ကဇကာတကားလုံးမှာဆိုရင်ပါဆက်နေတယ်လေပါတာဒီကားမှာကြတော့ဟိုတရေဆင်းလေးတွေကပုံမှန်ထပ်ပို့များတယ်နောက်ပြီးလုတ်ွက်လေးပို့ပြီးတော့ရှိရပေါ့အဲ့လိုမျိုးလေးဖြစ်တဲ့အတွက်ဒီကားမှာတော်တော်တချို့အပိုင်းနေအားရပါတယ်အဲ့တော့တင်းနဲ့လောက်ကြတာမာရဲ့အခုကတယောက်ချင်းပြောလို့မကောင်းနောက်ညီမအတင်းမိတာနေနဲ့တာဝန်ယူပြီးတော့ညီမလေးရဲ့နောက်မှာပီတာရဲ့သူစားရဲ့ဆိုပြီးတော့ artist name ရှိပါသေးရဲ့လို့ credit ပါဟုတ်ကဲ့ကြောက်စရာကောင်းတော့ဆိုအခုကဘလို့ဖြစ်နေလဲဆိုတော့သူ့မြခုံးအဲ့လိုကိုပြင်းတဲ့ character ရဲ့လေတောင်ပေါင်းတုံကိုကလိုက်ပြီးမော်နီတာဖြစ်စီအပြင်အဖြစ်စီဟိုကြည့်ပတ်ပတ်လေကြည့်နေရဆိုအခုပြန်ကြည့်ရခါမှာကြောက်ဖို့မကြောက်ဘူးတဲ့အဲ့လိုမျိုးအဲ့နေရာတွေဘယ်နေရာတွေမှာဘယ်လိုလိုအပ်ချက်တွေရှိနေလဲဆိုအပြူပြဲလိုက်ကျင်တော့ကမကြောက်မိဘူးဖြစ်နေရဟိုကြောက်ချင်တယ်ပေါ့နော်တည်ရဲကကြည့်ပြီးအဲ့လိုဖြစ်နေပါဟုတ်တခါတလေကြောက်လို့ရှိရင်ဟိုဆိုးဆိုးက time limit ကကျော်သွားပြီကိုပေးထားတဲ့ time limit ကလေကျော်သွားပြီးတော့အဲ့ချိန်မှာဒီအချိန်မှာရရမလေးလို့အဲ့လိုမျိုးသွားပြောလို့မရဘူးလေထင်းနဲ့လှုပ်လှုပ်တာဆိုဒီပြင်ဟိုအစင်သေးမဖြစ်သေးတာမျိုးတွေရှိရယ်ရိုက်ခွေးနဲ့မှမိုးရွာတာမျိုးအဲ့လိုမျိုးပေါ့နော်အခက်ကြီးတယ်အများကြီးရှိရယ်အဲ့ကြတော့ limit ကျော်တိုင်းအချိန်ကကိုပြောတဲ့အချိန်တည်းကျော်သွားတဲ့အချိန်မှာကိုစဆိုးရင်ဒီ make up ကစပြီးအကြပိုင်းရဲ့တိတ်ပြီးမလှတော့တဲ့အပိုင်းရောက်လာရယ်ဆိုတော့အဲ့လိုပုံစံကြီးနဲ့ရိုက်တော့မယ်ဆိုရင်မော်နီတာကိုသွားကြည့်ပြီးတော့အခုဒီဟာကဒီလိုပေါ်သွားရယ်နော်အခုအဆင်ပြေလားဆိုအကိုကအဆင်ပြေတယ်ရတယ်ဆိုရင်တော့လွတ်လဲရတာပေါ့ဒါပေမဲ့လည်းဟိုမှာဘလို့ဖြစ်မလဲမသိဘူးဆိုဆိုရင်ဆိုရင်ပုံမှန်စိတ်ကြည့်လို့ရှိနေရပေါ့နော်အခုတချို့ဆင်းလေးတွေကိုဆိုရင်နဲ့ဆင်းလေးတွေကဟိုကောက်ကောက်မွန်လေးကောက်ကောက်မွန်လေးတွေ့ရတဲ့အတွက်တော်ပါသေးရဲ့ဖြစ်သွားတော့ဟုတ်ကဲ့တရေ3ယောက်မှာသူ့ကိုကျင်းတဲ့အားရဆုံးလဲအဲမဝိုင်းမဝိုင်းရင်းမတခါရရင်းမရဲ့ဟိုဟာပဲလဲအရေးချောင်းတွေကလေဟိုအရေးချောင်းဆိုတာဒီဒဏ်ရာကတ်ထားတဲ့အရေးတွေကလေတချို့စင်းနေမှာပေါ်မှာတအားဆိုးရတာဘောင်းဆိုကြာချင်းကသူ့အကြိုက်ဆောင်ရတာတွေပဲရှိတာဟုတ်အဲအဲကြောင့်မို့သူ့ကိုလည်းဆိုးရင်ရတာရှိတယ်ဒါပေမဲ့အဲ့ရင်းမလေးလေရင်းမ look လေးလေကြိုက်ပါတယ်ဟိုကျေးနပ်တယ်ပေါ့နော်မဝိုင်းရဲ့မေရှုလူလေးကိုလည်းသဘောကျပါတယ်ဟုတ်ကဲ့အဲ့ဒါတွေကဘာတွေကိုသုံးပြရလဲဘာလို့ကတ်တာတော့ဘာလို့ဒီအဲ့ဒါတွေကလေးတက်စတိုဘာလို့ပေါ့ဒီဒီဘက်အဆက်ဖိတ်တွေတုံးနေကြပစ္စည်းတွေကိုတုံးတာပေါ့ဆီလီကွန်ဆီလီကွန်မှဆီလီကွန်မှလည်းအမျိုးမျိုးရှိရယ်ဈေးပေါ်မူတည်ပြီးတော့ဒီမှာတော့ middle class လောက်လေးတုံးထားတယ်ပေါ့ဘာကြီးဘာကြီးဘာကြီးအရင်တော့ကြတော့ပေါ့နော်ကိုကကိုဒီပုံစံလေးပြင်ပေးပါလို့လာပြောအပ်တယ်ပေါ့နော်အပ်တဲ့လူပြောတဲ့ဟာကိုတပုံစံနဲ့ကွက်တီကိုကထုတ်ပေးချင်တာထုတ်မပေးရင်အဲ့လိုမျိုးတပုံစံနဲ့ကွက်တီမလုတ်ပေးနိုင်လို့ရှိရင်ကိုကအရန်လေစိတ်ထဲမှာမတက်မတာဖြစ်တာဘူးမျိုးပေါ့နော်နောက်ပိုင်းကျတော့ဘလို့တိလာလဲဆိုတော့အခုဖြတ်တန်းခဲ့တဲ့နှစ်တွေပြည့်မှာပေါ့နော်ရိုးရှင်ဆိုတာအတင်းဖွဲ့နဲ့လောက်ရတာဖြစ်တဲ့သူက 10% ကိုက 10% အကုန်လုံးစုပြီးမှ 100% ဖြစ်တာဟုတ်အဲ့တော့အခုနောက်ပိုင်းမှာ lighting တွေရဲ့ lighting ထိုးလိုက်လို့တခါရဲ့အပြင်မှာအဲ့လောက်ကြီးကိုကတိတ်မကျေနပ်နေဘူးဒီလုတ်ကြီးကိုဟာငါစိတ်တိုင်းမကြောက်ဘူးလို့ဖြစ်နေချိန်မှာ lighting အောက်ကိုရောက်သွားတဲ့အခါမှာအရန်မိုက်သွားတာရှိတယ်။အဲ့အခုနောက်ပါ lighting တို့ camera ရော camera သမားတွေရဲ့ပေါ့စောင့်ရှောက်မှုလို့ပြောရမလားစက်ဘိတ်ကိုပံ့ပိုးမှုလို့ပြောရမလားအချင်းချင်း support လုပ်ပြီးတော့အခုကောက်ကောက်မွန်လေးထွက်လာတော့ကျေနပ်အားရပါတယ်ရှင်ဟုတ်ကဲ့အခုအကုန်လုံးကဒီကားလေးမှာကျူးကျူးစားနေဩကျူးကျူးစားတိုင်တိုင်မင်မင်လေးရင်းနေမိသားစုလိုပဲဟုတ်လုံးလုံးတဲ့အခါမှာညီညီနိုင်နေလုံးကြတဲ့အတွက်တချို့အပိုင်းလေးတွေအားနေချက်လေးတွေကိုလည်းရောနေဝရပေါ့နော်ဒီပြင်ကြုံတွေ့ဘူးတဲ့ဟာရဲ့အဖြစ်ပြက်နေရှင်လို့ရှင်အခုဒီကားလေးရလို့
နေကားလေးလည်းဖြစ်တယ်နေမျိုးမူလေးလည်းပေးတယ်တင်းနှစ်ယောက်ကတကယ်တော့လေလူโซတွေမဟုတ်ကြဘူးဒီလားသူတို့တွေကစောင့်ရှောက်ပေးကြတယ်ရွာကိုစောင့်ရှောက်နေကြတဲ့သဘောမျိုးပေါ့နော်အဲ့တော့တေးလေးတွေလည်းချစ်ပေးကြပါအောင်လို့ရင်းမလေးလည်းသူလည်းသွားရှာပြီဆိုကြမယ်ရင်းမလေးကိုလည်းမမေ့ပါနဲ့ရင်းမလေးလည်းချစ်ပေးပါအောင်ဟုတ်ကဲ့